မင်္ဂလာပါ CNN သတင်းဌာနရဲ့2023ခုနှစ်စက်တင်ဘာ6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့လာမယ့်ရွေးကောက်ပွဲမှာမဲပေးမှုစနစ်ကို electronic စနစ်နဲ့ပေးဖို့ UEC ကပြင်ဆင်နေတဲ့အပေါ်မယွင်မှုမဖြစ်ဖို့အာမခံလိုက်တာလို့နိုင်ငံရေးပါတီတဲ့အကြံမေးခွန်းထုတ်မှုတွေရှိနေတဲ့ဆိုတဲ့သတင်း2026မှာမြန်မာကိုစားအာဆီယံဥက္ကဋ္ဌတာဝန်ယူဖို့အတင်းပဲလို့ဖိလစ်ပိုင်ကပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတော်သတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့လာမယ့်ရွေးကောက်ပွဲမှာမဲပေးမှုစနစ်ကို electronic စနစ်နဲ့ပေးဖို့ UEC ကပြင်ဆင်နေတဲ့အပေါ်မယွင်မှုမဖြစ်အောင်အာမခံနိုင်လားလို့နိုင်ငံရေးပါတီအကြားမေးခွန်းထုတ်မှုတွေရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာလာမယ့်ရွေးကောက်ပွဲမှာမဲပေးမှုစနစ်ကို electronic စနစ်နဲ့ပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကပြင်ဆင်နေတာကြောင့်မယွင်မှုမဖြစ်ဖို့အာမခံနိုင်လားလို့နိုင်ငံရေးပါတီတွေအကြားမေးခွန်းထုတ်နေကြပါတယ်စက်တင်ဘာ9ရက်နေ့က UEC နဲ့နိုင်ငံရေးပါတီအချုပ်ရန်ကုန်မြို့မှာတွေ့ဆုံက electronic မဲပေးဆက်ကိုမိတ်ဆက်ခဲ့ပြီးလက်တွေ့စမ်းသပ်မဲပေးမှုတွေကိုပြုလုပ်ခဲ့ကြပါတယ်အဲ့ဒီမဲပေးဆက်ဟာအင်တာနက်နဲ့ပြုလုပ်ရတာမဟုတ်တဲ့အတွက်ဟက်ခံရမှုတွေရှိမှာမဟုတ်ကြောင်းလက်စမိမလို့ပဲဘက်ထရီနဲ့တာလှုပ်ဆောင်ရတာကြောင့်အဆင်ပြေတယ်လို့ဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ဦးတက်စော်က CNN သတင်းဌာနကိုပြောပါတယ်ဟိုအာမခံနိုင်တယ်ဆိုတော့သူကပြည်ရင်းပညာရှင်တွေနဲ့ထုတ်လုပ်ထားတယ်သူတို့အချိန်ပေါင်းတောင်းချီပြီးတော့စတ်တတ်ထားပြီးဖြစ်တယ်လို့တော့ပြောပါတယ်ပြောတဲ့အတွက်ကြောင့်မလို့ဟိုဒါကြောင့်မလို့ရှင်းပြရင်တော့နည်းနည်းတော့ဟိုဒါတာဝန်ခံမှုနဲ့တာဝန်ကသူတို့ဘယ်လောက်တာဝန်ယူနိုင်မလဲဆိုတော့အမေးစရာမေးခွန်းလေးတော့ရှိတာပေါ့နော်နော်သူတို့ဒါဖြစ်ရင်တော့သူကနောက်ပြီးတော့မှ gas ပိုင်းရလဲသူက battery နဲ့ပဲသွားတဲ့ခါကျတော့ gas မရှိလဲလုံးလို့ရတယ်ပိုင်းမှာပါပါတယ်အဲ့ဒါတော့မစိုးဘူးပေါ့နော်တော့နဲ့မြို့ပါအကုန်လုံးသုံးလို့ရတယ်သဘောတော့ရှိပါတယ်ကြာမဲပေးဆက်တွေဟာကုန်ကြစည်တက်တာပြီးနိုင်ငံတော်ဟာလုံလုံလောက်လောက်အသုံးပြုလို့ရကြောင်းမဲပေးပြီးချက်ချင်းမဲရလာတွေကိုရေတော်ရေရကြောင်းဆွေးနွေးပွဲကိုတက်ရောက်ခဲ့သူဦးတက်စော်ကပြောပါတယ်မဲပေးဆက်ခလုတ်တစ်ချက်နဲ့ယုံနဲ့အဖြေကချက်ချင်းထွက်လာတဲ့အတွက်မဲပေးမှုဟာလွယ်ကူကြောင်းအရင်ရွေးကောက်ပွဲတွေမှာအသုံးပြုခဲ့တဲ့တစိမ့်တုံးရိုင်းနှီးမှုထက်ပိုမိုလွယ်ကူတယ်လို့ကရင်မျိုးသားဒီမိုကရက်တစ်ပါတီဥက္ကဋ္ဌမန်းအောင်ပြည်စုက CNN သတင်းဌာနကိုပြောပါတယ်အေးကျွန်တော်တို့ကြည့်ရတာကတော့ဒီမိုက်ခရိုမြန်မာလို့သူတို့ပြောတော့ဗောလေအဲ့ဒီစနေပေးတဲ့ဟာကကေပြီးဟိုမမဟိုလိန်နာဟွက်တာပညာသားနဲ့ဟိုလှုပ်တာပြုထားတာတွေမရှိဘူးဆိုရင်တော့ဘယ်လိုပြောလဲမျက်တတယ်လို့ပြောမှာပေါ့နော်အဲ့လိုပဲကျွန်တော်သဘောပေါက်တယ်လေအဲပုံနှိပ်ခွင့်မရှိဘူးအဲ့လူတယောက်ကတခါပဲနှိပ်ပြီးပေါ်လာတော့ပေါ်လာပြီးအဲ့ဒီအဖြေပဲအဲ့တော့အဲ့ဒါဟိုပေါ့ဗျာအဲ့လိုဖြစ်စီတွေပြင်းမဲဆိုတာလည်းမရှိတော့ဘူးပေါ့သူနှိပ်ပြီးလို့ရှိရင်သူနှိပ်တဲ့ပါတီရဲ့လိုဂိုပေါ့အမှတ်တိထွက်လာတယ်အဲ့ဒါဆိုပြီးပြီသူမှားနှိပ်တယ်နောက်တစ်ခါပြန်နှိပ်ရှင်တယ်အာမရတော့ဘူးအဲ့လိုတစ်ခါနှိပ်ပြီးပြီ2023ခုနှစ်စက်တင်ဘာ9ရက်နေ့က UEC နဲ့တွေးဆောင်ပွဲကိုနိုင်ငံရေးပါတီ36ပါတီမှကောင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်အဲ့ဒီတွေးဆောင်ပွဲမှာ UEC ကလာမယ့်ရွေးကောက်ပွဲမှာမဲပေးရမယ့်စနစ်တွေနဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်နေမှုတွေကိုပြသခဲ့တာပဲဖြစ်ပါတယ်လာမယ့်2024ခုနှစ်အတွင်းနိုင်ငံတော်ဟာတခေါင်းစည်းကောက်ယူမှဖြစ်ပြီးအဲဒီနောက်အထွေထွေရွေးကောက်ပွဲကျင်းပပြီးမှဖြစ်တယ်လို့နတ်ဆက်ကကပြောကြားထားပါတယ်မလေးရှားမှာအလုပ်ခေါ်ဆောင်အတုရောင်းချမှုတွေကိုအေဂျင်စီအစ်စ်တွေအထူးသတိထားဖို့လိုအပ်တယ်လို့ MOEF ကသတိပေးပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမလေးရှားဘက်ရှိတရားမဝင်အေဂျင်စီတွေကအလုပ်ခေါ်ဆောင်အတုတွေကိုလိမ့်လည်ရောင်းချမှုတွေရှိလာတဲ့အတွက်ပြည်တွင်းကပြည်ပအလုပ်ကိုင်အေဂျင်စီအသစ်တွေအနေနဲ့အထူးသတိထားကြဖို့လိုအပ်တယ်လို့မြန်မာပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEAF မှ CNN သတင်းဌာနကိုပြောပါရယ်။လိုင်စင်ရအေဂျင်စီတွေကတင်ပြလာတဲ့ဒမန်းလက်တာမှာမလေးရှားရှိတရားမဝင်အေဂျင်စီပွဲစားတွေကခေါ်တာအတုတွေပြုလုပ်ပြီးမြန်မာ၊အင်ဒိုနီးရှား၊ဘင်္ဂလားဒေ့ရှ်အေဂျင်စီတွေထံကနေဒမန်းလက်တာရောင်းစားနေတယ်လို့ Safe Migration ကထုတ်ပြန်ထားတာပါ။အဲ့ဒီလိုအလင်းခံရတဲ့လိုင်စင်ရအေဂျင်စီတွေမှာအေဂျင်စီအသစ်တွေကိုသာတွေ့ရတယ်လို့ MOEAF မှာမလေးရှားလုပ်ငန်းကော်မတီအဖွဲ့ခေါင်းဆောင်ဦးစုံမင်းမင်းက CNN သတင်းဌာနကိုပြောပါရယ်။သူကလူချင်းချိတ်ချက်ဆောင်ရွက်တဲ့နေရာမှာအလင်းခံနေရတာဟုတ်ဖြစ်နေတဲ့ပြဿနာတွေရ။ဟောတော့ခုနလိုကျွန်တော်တို့ဘက်မှာတရားဝင်အေဂျင်စီရှိတယ်၊သူတို့ဘက်မှာတရားဝင်အေဂျင်စီရှိတယ်။အဲ့ဒီလိုသွားပြီးလူကိုယ်တိုင်တော်၎င်းသူတို့ရဲ့ permanent address တွေ email တွေဟာလားတယ်လီဖုန်းတွေဟာဆက်သွယ်ပြီးဆောင်ရွက်တယ်လို့လင်ခံရတယ်လို့တော့တယောက်မှမတွေ့ရဘူး။ဒီအလုတ်ခေါ်တာရှာလို့တဲ့လူတွေပေါ့လေအဓိကကတော့တာဝန်ပေးထားတဲ့ကိုတာဝန်ပေးထားတဲ့သက်ဆိုင်အင်ဂျင်နီယာတာဝန်ပေးထားတဲ့အလုတ်ခေါ်တာရှာတဲ့လူတွေရဲ့ဖုံးဆမှုလို့ပြောလို့ရမယ်တရားဝင် license holder တွေရှိတယ်သူတို့မှာ
ဒီ immigration website တွေဝင်စစ်လို့လည်းရပါတယ်ဒီပြန်ရတယ်နောက်တစ်ခုကငွေသွင်းထားမသွင်းထားတော့ဘောနော်ဥပမာတန်ရာရှိရဆိုလည်းဒီလိုပဲစစ်ဆေးတာပဲပြောနေတယ်သူတို့ပြောတဲ့ KDN KSN အတုလုပ်တယ်ဆိုတာကကွန်ပျူတာဂျန်နရိတ်တက်ပေပါကိုအတုလုပ်ပြီးပြတယ်ဒါမှမဟုတ် signature ထိုးပြီးသားဟာ Photoshop နဲ့ပြတာအရင်ဟိုတာမကွန်ပျူတာဆိုင်တော်လုပ်လို့ရတဲ့ပုံနဲ့ပေါ်ပေါ်ပဲလိန်သွားတဲ့ဟာမျိုး အလင်ခရယသူတွေထဲမှာတော့ 1999 ဥပဒေပြဋ္ဌာန်းချက်အရလိုင်စင်ရပထမဆုံး agency တွေလုံသက် 10 နှစ်အထက်ရှိတဲ့ agency တွေမပါဝင်ပေအခုလိုအစ်စ်ရထားပြီးသူတွေသာဖြစ်ပြီးတော့လုပ်ငန်းသဘောတဘာဝကိုနားမလည်မှုမကြွကျင်မှုတွေကြောင့်ဖြစ်တယ်လို့ဦးစောမင်းမင်းကဆက်ပြောပါတယ်ဒီအခြေအနေတွေကြောင့် agency တွေအနေနဲ့အလုပ်ခေါ်စာရပါကခေါ်ယူမဲ့အလုပ်ရှင်ထံတိုက်ရိုက်ချိတ်ဆက်ဆောင်ရွက်ပါကအကောင်းဆုံးဖြစ်ကြောင်းလည်းအကြံပြုကြပါတယ် လောက်သားစိတ်ကွာပေါ်မူတီကအမျက်ထုတ်လိန်စားသူတွေဟာပြည်တွင်းမှာတာမကပဲပြည်ပနိုင်ငံတွေမှာပါရှိလာပြီးဖြစ်တာကြောင့်အေဂျင်စီတွေအနေနဲ့တတိထားဆောင်ရွက်ကြဖို့လိုအပ်ကြောင်းလည်းစိတ်မိုက်ဂရေးရှင်းကတတိပေးထားပါတယ်။ပြည်ပအေဂျင်စီပွဲစားတွေထံကနေအလိန်ခံရတဲ့မြန်မာအေဂျင်စီတွေအနေနဲ့အလုပ်သမားတွေထံကနေဝန်ဆောင်ကကြိုတင်ကောက်ယူထားပြီးပေမဲ့ပြန်လည်ပေးဆောင်ခြင်းမရှိတဲ့အတွက်တန်ကြာခံ
ဒီကိုတာခေါင်းခေါ်တာတွေတက်ရွာတယ်လို့အဲ့လိုအဲ့လိုလိုအဲ့လိုလိုလိုက်တဲ့အတွက်ပတ်စံတွေဒီဘက်မှာလည်းလည်းချမ်းဖြစ်သွားတော့ပါပဲပတ်စံတွေဒီဘက်မှာလုံထားတဲ့အတွက်တို့တော့တစ်ခုဘုံဘုံနှစ်ဘုံတော့ပြန်ရတယ်ဘုံတော့ပြန်မရဘူးကျွန်တော်ကြားကြည့်တာတော့နော်ဒီကိစ္စတော့မင်းမသိတာကျွန်တောကြားတယ်ဟုတ်ကဲ့ ဒီကိစ္စဒီအနေနဲ့ကျွန်တော်အများကြီးပြင်ရတော့ဟိုကဘလက်လစ်ကြီးလည်းပြည့်တယ်လေတမားကြီးကြီးလည်းပြည့်တယ်ဆက်ဆံပြောမပေးရများတယ်။ဘာလို့လဲဆိုတော့သူတို့အေဂျင်စီအဖြစ်တယ်လေ။အမအခုမှအတက်လို့တဲ့လူတွေကတော့ကျွန်တော်တို့အတော့ချောတော့နောက်ပိုင်းမရှိတဲ့အတွက်ဒီပတ်စံကိုပြန်ရောင်းမှာမဟုတ်ဘူး။သူတို့ကုမ္ပဏီကဘလက်လစ်ကြီးကံပြီးတော့ပဲဒီဒီကလေးတွေပတ်စံကိုသူတို့လူသွားမှာဒါအများကြီးကဘယ်လို
လောက်သားခေါ်ရမှာလေလူဦးရဲ့အနေငယ်တာခေါ်ယူကြောင်းမြန်မာပြည်ပအလောက်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်MOEF မှတည်ရပါတယ်မြန်မာဘင်္ဂလားဒေ့ရှ်နေဆက်ကုန်တွေမှုမှာရေထွက်ကုန်တွေကိုစစ်တွေနေဆက်ကုန်တွေရေးစခန်းမှာတင်ပို့ခွင့်ပြုလိုက်တာကြောင့်မောင်တော်ကုန်တွေတွေဟာအခက်တွင်းနေရတဲ့ဆိုတဲ့သတင်းပြည်စုံကိုဆက်လက်ရှုစားရမှာခင်ဗျာ မြန်မာဘင်္ဂလားဒေ့ရှ်နေဆက်ကုန်တွေမှုမှာရေထွက်ကုန်၊လေယာထွက်ကုန်နဲ့စပြုတ်ရေးထွက်ပစ္စည်းတွေကိုစစ်တွေကုန်တွေရေးစခန်းမှာပဲတင်ပို့ခွင့်ပြုတယ်လို့ကုန်တွေရေးဦးစီးဌာနကထုတ်ပြန်ထားပါတယ်။လေယာထွက်ကုန်နဲ့စပြုတ်ရေးထွက်ပစ္စည်းတွေဖြစ်တဲ့ဇန်၊စကွဲ၊ပဲမျိုးစုံ၊လမ်း၊မြေပဲ၊မြေပဲဇန်၊ကျပ်တုံနီနဲ့ရေချိုရေငန်၅မျိုးစုံကိုနှစ်ထောင်၂၃ခုနှစ်စ
တင်ဖို့ရမှာအချိန်ကြာမြင့်တဲ့အတွက်ရေထွက်ကုန်တွေကရေတွေးကျဆင်းပြီးစိမ်းတော်တွေလည်းကျဆင်းသွားတယ်လို့ရခိုင်ပြည်နယ်မောင်တော်ကုန်းတဲ့ဦးသိမ်းမောင်က TRI သတင်းဌာနကိုပြောပါတယ်။အခုတော့လို့ဒီကအဲ့ဒီနည်းနည်းကနေလာကျဆင်းမပြေတော့တာပေါ့။အဲ့ဒီတော့ဟာထပ်ပြန်ဆက်မှာပါလေကုန်ပြီးပြည်လို့ပါလေ။ဘာလို့လဲဆိုတော့ဒါနဲ့လည်းကျန်တဲ့နေရာတွေနဲ့တော့တောင်းနေပါလေ။အခုပုံစံရကတော့အဲ့ဒီသူတို့ထုတ်ပြန်ချက်မှာပါလေကုန်တွေကိုဟိုဖြစ်တဲ့ဘက်ကပဲကိုအောင်မှာပေါ့။မောင်တော်ကနေပုံလို့မရဘူးဆိုတဲ့သဘောပေါ့ပေါ့။အကျဉ်းချင်းချတော့တာပါပေါ့ဟာဟာအဓိကဆက်ကတော့နေတာရေထက်ကရေထက်ကအဓိကတော့နေတာပါလေအဲတော့အဲ့ကုန်ပြီးပြီးကပို့လို့မရဘူးဒီကအကုန်လုံးဒီအလုပ်သမားတွေရောတဲ့နဲ့ဟိုဟာတွေရောအကုန်လုံးအကျဉ်းချင်းချကုန်ပါပေါ့ငားတွေပါလေကကုန်အစိမ်ကုန်ရင်းကြီးတာကြောင့်ဒီဘက်ကမော်တော်ကဆိုရင်နေနဲ့တော့ရင်25လေးတနားရီလေးစားရခဲ့ပြီပါလေဟိုဘက်ကဆက်တင်တာကတော့နေဆိုရင်အနည်းဆုံးတိုင်းဒီနေ့ဒီရက်နေ့ပါလို့ကြာပါလေသင်လာသွားမှာပါလေကောင်းရှာမယ်ဟာလည်းကောင်းတော့ဟိုတော့မယ်အချိန်ကအဲ့လိုရှင်နေတော့အဲ့ဒီရေထက်ကုန်ပစ္စည်းတွေကဟိုဟာစစ်တပ်ကပိုင်းတော့ quality ကျတော့ပြီးတော့ဈေးတွေကမောက်ကမောက်ဖြစ်ကုန်ပါလားအဲ့လိုအဲ့လိုတခုတော့ရှိပါတယ်အဲ့ဒါစဉ်းစားနေကြပါတယ်စစ်တပ်ကပုံစံတွေတော့အောင်လို့ဆိုတော့ဟိုပါလေအကောင်းဆုံးကတော့ဒီရေထက်ကုန်ပစ္စည်းကတော့တခြားနေရာထက်ကတော့အဲ့လိုပြဿနာမရှိပါဘူးရေထက်ကုန်ပစ္စည်းကတော့ဒီမောင်နှောပေါင်းကနေပြီးတော့ပြန်ပြီးတော့တောင်းလို့ရစီရှင်ပါလေပေါ့ကောင်းတယ်ဆန္ဒကလည်းဒီဘက်ကပဲကြွားချင်ပါလေဟုတ်ပါဖြစ်စ်ဘက်ကဆိုတော့တိတ်အားမပါနေကြပါဘူးလေအဲ့မှာတင်္ဂလာကုံတွေကလည်းဘိုင်ယာတွေကလည်းဒီဖြစ်စ်ဘက်ကစောရင် quality ငါ quality တွေကကျတော့တယ်တော့အဲ့ဒါမျိုးဈေးကောင်းနေရဘူးအဲ့လိုခက်ခဲတွေတော့ရှိပါတယ်
ရှိမှာစစ်တွေနဲ့ဆက်ကုံတွေရဲစခန်းကတစ်စီဘင်္ဂတွေကိုကုန်ပစ္စည်းတင်ပို့မှုကမရှိတလို့နေပါလျက်ရှိနေတယ်လို့သိရပါတယ်စစ်တွေကတစ်စီတင်ပို့ရမှာကုန်ကြဆဲမြန်မာတာအချိန်ကြာမြင့်တာနဲ့ကုန်ပစ္စည်းတွေရေတွေကြဆင်းပြီးစေနှုန်းရရှိမှုနေပါတာကြောင့်ကုန်တွေတွေကတောင်းကုန်းနဲ့မောင်းတော့နဲ့ဆက်ကတစ်စီတင်ပို့ကြတာဖြစ်တယ်လို့သိရပါတယ်ရေထွက်ကုန်တွေကိုစစ်တွေကုန်တွေရဲစခန်းကတစ
ยูทรัคกงโกมังดอนเนี่ยสามารถเต็มโบคุยยาชิโบแต่สัญญาโกเต็มแบบท่าเรือมังดอนคงได้อุตส่าห์เอางาสื่อในเดือนธันวาคมเดียวไปเลยเนื้อหาเนื้อเรื่องที่จะบอกนะตัวดีสัญญาเนี่ยมาเลยเขาบอกมาเลยกงยูซินเซมัวชิเดียมชิเดลเทวายเนี่ยถ้ากงยูซินนี่ส่วนไอเจนหรือว่าอะไร ตั้งก็ประกาศไม่เช่นนั้นเลยเอาตั้งก็เช่นว่าสิ่งต่างๆเลยตัวต่างๆก็ส่วนมองดูว่าเนี่ยกินเส้นเลยส่วนว่าสิ่งที่เราคงไม่เชื่อว่าไม่เชื่อเราก็เชื่อว่าส่วนว่าไอ้เช่นนั้นก็ต้องดีเนี่ยส่วนว่าตัวเราดามาโมไอ้สิ่งที่เราได้ในกองเดียร์ตัวเราก็ตั้งแต่ยารู้เกี่ยวกับเรื่องนี้มาบ่ที่ว่ากองเดียร์ชิ้นเล็กๆนี่ใช่ไหมตั้งแต่ยารู้บอกว่าที่ว่ากูจะใช้กองเดียร์ดีงาบ่ดีตรงนั้นยังงาบ่ก็เลยตัวละ งานเราเนี่ยอุ้งฉันนะใช่งานเราเนี่ยมีเด็กเขาอยู่ด้วยสักหน่อยตัวนี้ใช่ไหมพอเสร็จจากนี้ก็แค่ดูทุกสิ่งที่ได้วันนี้ก็ได้ได้แต่ใจเนาะภาษาจะต้องไปเจ้าที่นั่นจริงๆเราพูดกันเลยว่าเราภาษาที่เราจะพูดได้ไหมตัวนี้ตู้ใช่ใช่ได้เสร็จจากนี้เดี๋ยวเราวางแผนจะเดี๋ยวทำงานเราอุ้งฉันเราอุ้งตามมาจากเขาไป และชิมามองดูในสักคนด้วยสกันก็คงสิ่งที่กูเต็มโบยามาอยากเห็นยาชีพีเดลเซนและจันทร์ด้วยกูไปเต็มโบเลียชินในเรื่องที่ยาวไป สลับบีเซียนในเดือนธันวาคมนักการเดินเดินเดินเส้นปีบ้างไหมนักท่องนักเสียชาวมาเมียมาโกซาอาเซียนโอคราตาวันยูโบเต็มเบลูฟิลิปปินส์กับยอสุไลเดอร์เดินเส้นปีบ้างไหมเนี่ยเมื่อวานงานโกซานักท่องนักเสียชาวคนนี้อาเซียนโอคราเนียวตั้งอยู่ในเส้นสีจางฟิลิปปินส์จำนาฟารินามาโกสจูเนียกับเบลจักเคนในปารีสไทม์บีบีเอสฟอร์มาพบยาทาวาเล ยามาเรื่องงานนักท่องนักศึกษาคนนี้ก็แสดงมาตรงนั้นสุดที่สุดยอดเพื่อจะเข้าไปนอนในงานนี้ด้วยตัวเองมีผิวพรรณเข้ากันในงานนี้จะได้ยินเสียงในยามผิวพรรณนักท่องนักศึกษาคนนี้อาเซียนโอเคเนี่ยตั้งอยู่ฟิลิปปินส์เส้นที่สี่เดือนสุดแล้วก็จะมาเพื่อจะรู้ว่าเรื่องมาโกสก์อินโดนีเซียในงานจะกระทำอย่างว่าพิลาวเดอเอเชียในงานนั้นก็มีอาเซียนซีว่ามาเตะยุ่งหลายเลยก่อนสัมยากุเพื่อจะเข้าไปเมื่อวันพุธที่เช้าก็มีมีอาการมาติดสอบตามมาพี่อาเซียก็ข้างงาน
ောင်မှာထုတ်ပြန်တဲ့အစိုးရအခမ်းအနားမှာဖော်ပြထားပါတယ်။ဖိလစ်ပိုင်အနေနဲ့ဘယ်အတွက်ကြောင့်မြန်မာနိုင်ငံထံမှာအာဆီယံလက်ချောက်ဥက္ကဋ္ဌတောင်းကိုလွှဲပြောင်းရယူလိုခြင်းကိုတော့အသေးစိတ်ပြောကြားခဲ့ခြင်းမရှိပါဘူး။ညီလာခံကိုတက်ရောက်ခဲ့တဲ့အာဆီယံတာဝန်ထမ်းဦးကတော့ဖိလစ်ပိုင်ရဲ့အစီအစဉ်ကိုကြံကောင်းဆောင်များကသဘောတူခဲ့ကြတာကြောင့်ဖိလစ်ပိုင်ရဲ့အစီအစဉ်ကမြန်မာရေးနဲ့ပတ်သက်ပြီးအာဆီယံအဖွဲ့လုပ်ငန်းစဉ်ကိုထိခိုက်စေမှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီလိုပဲဆုံးဖြတ်ခဲ့ကြပါလေ။အာဆီယံခေါင်းဆောင်တွေရဲ့အစည်းအဝေးမှာဖိလစ်ပိုင်ရဲ့ကြေညာချက်ကိုဘယ်သူကမှကန့်ကွက်ခဲ့တာမရှိပါဘူးလို့အမိမဖော်လို့တဲ့တာဏမန်တူကပြောပါရတယ်။2026ခုနှစ်အတွက်အာဆီယံလက်ချောက်ဥက္ကဋ္ဌနေရာကိုလက်ခံရန်ဆန္ဒရှိမှရှိအာဆီယံကဖိလစ်ပိုင်ကိုမေးမြန်းခဲ့ရမှာတော့ဖိလစ်ပိုင်ကလက်ခံခဲ့တယ်လို့အဆိုပါတာဏမန်ကပြောကြားခဲ့ပါတယ်။အမိမဖော်လို့တဲ့ဒုတိယမြောက်တာဏမန်တူကလည်းပြီးခဲ့တဲ့နှစ်နှစ်ကမြန်မာနိုင်ငံတို့အာဆီယံအချက်၅ချက်ပါဗော်ဒဘောသူညီချက်ရဲ့တိုးတက်ဖြစ်ထွန်းမှုကိုအာဆီယံခေါင်းဆောင်များကလေ့လာဆန်းစစ်ခဲ့ပြီးနောက်ဖိလစ်ပိုင်ကိုမြန်မာကိုစားအာဆီယံဥက္ကဋ္ဌနေရာတာဝန်ယူရန်တဘောတူခဲ့ခြင်းဖြစ်တယ်လို့ပြောကြားခဲ့ပါတယ်။လာဝနိုင်ငံက2024ခုနှစ်အာဆီယံလက်ရဥက္ကဋ္ဌနေရာကိုတာဝန်ယူမှာဖြစ်ပြီးမလေးရှားက2025ခုနှစ်အာဆီယံအလှည့်ကျဥက္ကဋ္ဌနေရာကိုတာဝန်ယူမှာဖြစ်ပါတယ်။ယူကရိန်းထံဘုံးတွေပေးပို့ခဲ့တဲ့အမေရိကန်ကိုလူခွင့်ရေးဖွဲတွေကဝေဖန်လိုက်တယ်ဆိုတဲ့သတင်းကိုဆက်လက်ရှုစားရမှာခင်ဗျာ။ရုရှားကိုတိုက်ခိုက်နေတဲ့ယူကရိန်းနိုင်ငံကိုဗရေဒါဘုံးလို့လူသိများတယ်ကလစတာဘုံးများပြေးပွေရဆုံးဖြတ်ခဲ့တဲ့အမေရိကန်ကိုလူခွင့်ရေးဖွဲ့များကဝေဖန်ခဲ့ကြကြောင်း AV သတင်းတွေဖော်ပြထားပါတယ်ကလစတာဘုံးများသုံးပြမှုကိုတာစီပိတ်ပင်နေနိုင်ငံတကာသဘောတူညီချက်ကိုထောက်ခံသူများကတော့ကလစတာဘုံးများကြောင့်တိုက်ပွဲတွင်စစ်သားများထံအရဲသားများထိခိုက်တင်ဆုံးမှုပိုပြီးများပြားခဲ့တယ်လို့ပြောကြားခဲ့ပါတယ်ကလစတာဘုံးများသုံးပြုံးကိုတာမင်းပိတ်ပေညွန်မောင်းအဖွဲ့မှပါဝင်တဲ့အဖွဲ့များကနှစ်စဉ်ထုတ်ပြန်လေးရှိတဲ့အစိုးရခန်းစားကိုစက်တင်ဘာလ5ရက်နေ့ကထုတ်ပြန်ခဲ့ပြီးအမေရိကန်ရဲ့ဆုံးဖြတ်ချက်ကိုဝေဖန်ခဲ့ကြပါတယ်
လာမယ့်သတင်းပတ်မှာပြုလုပ်မယ်ကလစတာဘုံဆိုင်ရာညီလက္ခဏာနိုင်ငံပေါင်း112နိုင်ငံမှတာဏမများတက်ရောက်မှာဖြစ်ပါတယ်အဲ့ဒီညီလက္ခဏာကိုတက်ရောက်မဲ့နိုင်ငံများထံမှာကလစတာဘုံများအသုံးပြုမှုကိုပိတ်ပင်ရင်းနဲ့ရခိုင်ကကလစတာဘုံများချဲချခဲ့တဲ့နေရာဒေတာများမှာရှင်းလင်းများလုပ်ဆောင်ရန်အတိပြုလက်မှတ်ရေးထိုးထားတဲ့နိုင်ငံများပါဝင်ပါတယ်ညီလာခံမှာအတိပြုလက်မှတ်ရေးထိုးခဲ့တဲ့နိုင်ငံပေါင်း12နိုင်ငံရှိပြီးအမေရိကန်နဲ့ရုရှားတို့ပါဝင်ခဲ့ခြင်းမရှိပါဘူး။15နှစ်ကြာတည်တမ်းရှိပြီဖြစ်တဲ့အဆိုပါညီလာခံဘက်မှရက်တိကာဝယ်ပေးခဲ့တဲ့လူ့အခွင့်အရေးစောင့်ကြည့်အဖွဲ့ HRW မှာမေရီဝဲဟန်းကတော့ကလစတာဘုံများအသုံးပြုမှုတာမင်းပိတ်ပင်ညွန်ပေါင်းအဖွဲ့ဟာဇူလိုင်လအတွင်းကယူကရိန်းကိုကလစတာဘုံများပိတ်ဖို့မယ်အမေရိကန်ရဲ့လှုပ်ဆောင်ရချက်ပေါ်အလွန်စိုးရိမ်ကြောင်းပြောကြားခဲ့ပါတယ်။အမေရိကန်ရဲ့ဆုံးဖြတ်ချက်ကိုနိုင်ငံပေါင်း20ကျော်မှအစိုးရကောင်ဆောင်များနဲ့ရရှိများကဝေဖန်ခဲ့ကြတယ်လို့လည်းကလစတာဘုံများအသုံးပြုမှုတာမင်းပိတ်ပင်ညွန်ပေါင်းအဖွဲ့ကပြောပါတယ်ညီလာခံမှာကစတာဘုံများအသုံးပြုမှုတာစီပိတ်ပင်ရဲ့ထောက်ခံတမျှကအဲ့ဒီအနေနဲ့ကြီးမားတဲ့လက်နက်မျိုးကိုတာမင်းပိတ်ပင်ရန်နိုင်ငံအများပြားကတည်ပြုလက်မှတ်ထိုးရန်မျှော်လင့်နေကြတယ်လို့လည်းဝဲဟန်းကပြောကြားခဲ့ပါတယ်အမေရိကန်ကတော့ယူကရိန်းကိုပိတ်ပို့တဲ့ကစတာဘုံမျိုးစားဟာတင်ကားများဆက်လက်နဲ့ပစ္စည်းများစစ်သားများကိုထိခိုက်ပျက်စီးစေရန်ပြုလုပ်ထားတဲ့လက်နက်အမျိုးအစားဖြစ်တယ်လို့ပြောကြားခဲ့ပါတယ်ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်တွေကိုအခွင့်အရေးတုံ့ပြန်ကောက်ခံဖို့စီးပွားရေးလုပ်ငန်းရှင်တွေနဲ့မီလီယံအများစုကဂျီ20တန်းအဖွင့်ပေးစာပေးပို့ပြီးတောင်းဆိုခဲ့ကြတဲ့ဆိုတဲ့သတင်းပြည်စုံကိုလည်းရှုစားရမှာခင်ဗျာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်များကိုအခွန်များသွင်းပြီးကောက်ခံရန်စီးပွားရေးလုပ်ငန်းရှင်များနဲ့မီလီယံအများစုကစက်မှုထည့်သွင်းနိုင်ငံ20 G20 ကိုအိတ်ဖွင့်စာပေးပို့ပြီးတောင်းဆိုခဲ့တယ်လို့အေဂျင်စီတွေဖော်ပြထားပါတယ်ချမ်းသာကြွယ်ဝမှုမမျှတာတဲ့ခြေနေများမြင့်တက်လာမှုကြောင့်စီးပွားရေး၊ဂေယစနစ်နဲ့လူ့အခွင့်အရေးပြဿနာများပုံမဆိုးရွားလာနိုင်တယ်လို့လည်းသူတို့ကသတိပေးခဲ့ပါတယ်အိန္ဒိယနိုင်ငံမှာစက်တင်ဘာလ9ရက်နေ့မှာ17ရက်နေ့အထိပြုလုပ်မယ်ချမ်းသာကြွယ်ဝတဲ့ G20 နိုင်ငံများရဲ့အစည်းအဝေးတိုင်ခင်လူပေါင်း300ကျော်ပါဝင်တဲ့အဖွဲ့အစည်းကအဆိုပါအိတ်ဖွင့်ပေးစာထဲမှာလက်မှတ်ရေးထိုးပြီးတောင်းဆိုခဲ့ကြရင်ဖြစ်ပါတယ်လူအနည်းငယ်လောက်ပဲတစ်နေ့ဆက်တစ်နေ့ပို့ပြီးချမ်းသာလာတာဟာကမ္ဘာနိုင်ငံရဲ့တည်ငြိမ်မှုကိုချိန်ချောက်နေပါတယ်လို့အဆိုပါအိတ်ဖွင့်ပေးစာထဲမှာပါဝင်ရေးသားခဲ့တဲ့မီလီယံများနိုင်ငံရေးသမားများနဲ့စီးပွားရေးပညာရှင်များကပြောကြားခဲ့ပါတယ်ပြည်ခဲ့တဲ့ဆယ်စုနှစ်အတွင်းဘီလီယံနာများရဲ့ချမ်းသာကြွယ်ဝမှုက109ရာခိုင်နှုန်းထိမြင့်တက်လာခဲ့ပြီးပမာဏအပြင်ဒေါ်လာ 5.6 ထရီလီယံမှဒေါ်လာ 17.8 ထရီလီယံအထိရှိခဲ့တယ်လို့ကမ္ဘာလုံးဆိုင်ရာစင်းရဲမွဲတင်မှုရောဘတ်တတဆေးအဖွဲ့ဖြစ်တဲ့ Oxfam International အဆိုအရသိရပါတယ်ဘီလီယံနာစုစုပေါင်းရဲ့ချမ်းသာကြွယ်ဝမှုကတနည်းကို 2.8 ဘီလီယံအထိရှိခဲ့တယ်လို့လည်း Oxfam International ကတွက်ချက်ဖော်ပြခဲ့ပါတယ်ကမ္ဘာချမ်းသာဆုံးပုဂ္ဂိုလ်များရဲ့ဆယ်ရာခိုင်နှုန်းကကမ္ဘာလုံးဆိုင်ရာချမ်းသာကြွယ်ဝမှုစုစုပေါင်းရဲ့86ရာခိုင်နှုန်းကိုပိုင်ဆိုင်ထားပြီးကမ္ဘာလူ့ရေစုစုပေါင်းရဲ့အောက်ခြေမှာ50ရာခိုင်နှုန်းက200ရာခိုင်နှုန်းကိုတော့ပိုင်ဆိုင်ခဲ့ကြအောင်2022ခုနှစ် World in Equality သတင်းမှာဖော်ပြထားပါတယ်။အဲဒီလိုတာတူညီမျှမှုမရှိတဲ့အခြေအနေပုံပုံမြင့်တက်လာတာကကမ္ဘာလုံးဆိုင်ရာစနစ်တွေရဲ့ခိုင်မာမှုကိုရော့ပါဆင်နိုင်ပြီးဒီကိစ္စကိုခေါင်းချင်းဆိုင်ဖြေရှင်းရပါမယ်လို့အဆိုပါအိတ်ဖွင့်ပေးစာထဲမှာဖော်ပြထားပါတယ်။ကမ္ဘာတော်ရှိဆိုးရများရဲ့မူဝါဒများကအလွန်အမင်းချမ်းသာကြွယ်ဝသူများနဲ့ဗန္ဓာယိတ်ကဏ္ဍထံမှာအချိုးမြတ်များရရှိနေခြင်းမှာအလုံတော်မလူတန်းစားများရဲ့အချိုးစီးပွားများကိုကာဝယ်ပေးရန်ပြက်ကွက်ခဲ့တယ်လို့လည်းကျွမ်းကျင်သူများကပြောပါတယ်။အလုံမင်းချမ်းသာကြွယ်ဝသူများကိုအခွန်900ခန့်လုံးသုံးပြေကောက်ခံမယ်ဆိုပါကတနစ်ကိုဒေါ်လာ 13.9 ထရီလီယံအထိရရှိမှာဖြစ်ဖြစ်အဲ့ဒီငွေပမာဏကလူပေါင်း12,000ကိုစင်းရဲတွင်းထဲမှာဆွတ်ထုတ်ရန်လုံလောက်တယ်လို့ Oxfam ကထုတ်ပြန်ခဲ့ပါတယ်။CNN သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။အင်္ဂလန်မျိုးတာတနင်္သာအကောင်းဆုံးကစားသမားဆုကိုအာဆင်နယ်အတင်းတောင်ပံကစားသမားဆာကာဟာနနစ်ဆက်တက်ရရှိသွားခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။အာဆင်နယ်အတင်းတောင်ပံကစားသမားဆာကာဟာအင်္ဂလန်အမျိုးသားတနင်္သာအကောင်းဆုံးကစားသမားဆုကိုနနစ်ဆက်တက်ရရှိသွားခဲ့ပါတယ်။စက်တင်ဘာ9ရက်နေ့ကမှအသက်22နှစ်ပြည့်ခဲ့တဲ့ဆာကာဟာ2022-2023ဖော်လုံးရသည့်အင်္ဂလန်ရဲ့အကောင်းဆုံးအမျိုးသားကစားသမားအဖြစ်ပရိသတ်တွေရဲ့မဲပေးရွေးချယ်ခြင်းကိုခံခဲ့ရတာပါ။ဆာကာဟာကွင်းနယ်လူပက်လင်ကန်အသင်းကောင်းဆုံးဟာရီကိန်းတို့ကိုမဲအပ်တာရရှိပြီးဒီစုကိုရရှိခဲ့တာလည်းဖြစ်ပါတယ်2020ခုနှစ်အောက်တိုဘာလကမှအင်္ဂလန်လက်ရွေးတွင်အသင်းကြီးအတွက်ပွဲထွက်ခွင့်ရရှိခဲ့တဲ့ဆာကာဟာနောက်ဆုံး10ပွဲမှာတွင်းဂို9ဂိုးအထိတွင်းယူနိုင်ခဲ့တာပါဆာကာဟာပြီးခဲ့တဲ့2022ကမ္ဘာဖနားပြိုင်ပွဲမှာလည်းအင်္ဂလန်အသင်းအတွက်ခြေစွမ်းပြသနိုင်ခဲ့ပြီး3ဂိုးတွင်းယူနိုင်ခဲ့တာဖြစ်ပါတယ်အသက်22နှစ်အရွယ်ရှိကစားသမားဟာပြီးခဲ့တဲ့ဘောလုံးရာသီကကလပ်အသင်းဖြစ်တဲ့အာဆင်နယ်အသင်းအတွက်လည်းအကောင်းဆုံးစွမ်းဆောင်နိုင်ခဲ့တာကြောင့် professional ဘောလုံးသမားများအစီအယုံကပေးတယ် PFA တနစ်တာအကောင်းဆုံးလူငယ်ကစားသမားစုကိုရယူနိုင်ခဲ့တာပါဒါအပြင်ဆာကာဟာ PFA ရဲ့ Premier League တနစ်တာအကောင်းဆုံးအသင်းမှာရွေးချယ်ခြင်းခံခဲ့ရတာလည်းဖြစ်ပါတယ်အာဆင်နယ်ကစားသမားဟာယူကရိန်းအသင်းနဲ့ကစားမယ် Euro 2024ခြေစစ်ပွဲနဲ့ Scotland အသင်းနဲ့ကစားမယ်ခြေစမ်းပွဲအတွက်အင်္ဂလန်အသင်းနဲ့ပူးပေါင်းပြီးလေးချင်းပြင်ဆင်နေတာပါ
အင်္ဂလန်အသင်းရဲ့တနစ်သားအကောင်းဆုံးအမျိုးသမီးကစားသမားစုကိုတော့ယခုနှစ်လကုန်ပိုင်းမှာကျင်ညာသွားမယ်လို့အဖေကပြောထားပါတယ်။အင်္ဂလန်အမျိုးသမီးအသင်းဟာပြီးခဲ့တဲ့2023အမျိုးသမီးကမ္ဘာဖလားပြိုင်ပွဲမှာဘောလုံးပွဲတက်ရောက်နိုင်ခဲ့ပြီးစပယ်အသင်းကိုတကူကူမရှိနဲ့အရေးနှိမ်ခဲ့တာဖြစ်ပါတယ်။ CN23ထဏာရဲ့2023ခုနှစ်စက်တင်ဘာ6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတဲ့အားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ။